奥内陆，威亚文，威亚人马。ဒီလားစစ်ဟာသူ့ရဲ့လူမှုကွန်ရက်စာမျက်နှာနိုင်ငံရေးအကြောင်းရေးထားတဲ့ post တွေကိုရှားရှားပပတင်ခဲ့ပြီး2018 American တေဂီတာစူပေးပွဲအခမ်းအနားမှာလည်းပရိသတ်တွေကိုလာမယ့်ဂျာကာလာရွေးကောက်ပွဲမှာမဲပေးဖို့အတွက်တိုက်တွန်းတဲ့စကားတွေပြောကြားခဲ့ပါတယ် Taylor Swift ဒီလားစစ်ဟာလော့စ်အန်ဂျလိစ်မြို့မှာအင်္ဂါနေ့ကကျင်းပတဲ့ပရိသတ်တွေမဲပေးရွေးချယ်တဲ့2018 American တေဂီတာစူပေးပွဲအခမ်းအနားမှာ Drake, Ed Sheeran, Imagine Dragon နဲ့ Post Malone တို့ကိုကြော်ဖြတ်ပြီးယခုနှစ်ရဲ့အကောင်းဆုံးအနုပညာရှင်ဆုအပါအဝင်ဆုလေးဆုကိုရရှိခဲ့ပါတယ်။ Maria Carey, Jennifer Lopez, Shawn Mendes နဲ့ Carrie Underwood တို့လည်းဖျော်ဖြေခဲ့ကြပါတယ်။